ဒီထိုင်ဝမ်မှာတို့တမတာတက်ကျန်းသစ္စာကျိန်ဆိုပွဲနဲ့ပတ်သက်ပြီးမီဒီယာများမေးမြန်းထားတာရှိပါတယ်မြန်မာနိုင်ငံရဲ့တဘောရာယက်တီချက်မေးမြန်းထားတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကြာကျွန်တော်တို့ပြောစရာရှိရလေးပြောပါမယ်ဒီထိုင်ဝမ်မှာတမတာအသည့်ပေါ့နော်လိုင်ချင်းတယ်ဒီနေ့ကျန်းသစ္စာကျိန်ဆိုတာကိုလေ့လာတွေ့ရှိရပါတယ်။အဲဒီမှာလဲပြောတဲ့စကားတွေမှာတော့ဒါအဓိကအဖြစ်တရုတ်နိုင်ငံကိုထိုင်ဝမ်ရဲ့နိုင်ငံရေးစီးရေးကိစ္စတွေချင်းချောက်နေတာတွေရပ်တန့်ဖို့ဆိုပြီးပြောတဲ့ဟာလေးသတိထားမိပါတယ်။ပြီးရင်ထိုင်ဝမ်ကဒီမိုကရေစီအရေးနဲ့လွတ်လပ်ခွင့်တွေအတွက်ဒါအညံ့ခံမှာမဟုတ်ဘူးဆိုတဲ့စကားမျိုးပြောကြားခဲ့ကြောင်းလဲတွေ့ရှိရပါတယ်။ဒါပြင်ဒီလိုင်ချင်းတဲကသူရွေးကောက်ပွဲထိုင်ဝမ်ရွေးကောက်ပွဲကာလတွေမှာဒီထိုင်ဝမ်ဆိုတာလွတ်လပ်ပြီးသားဖြစ်တယ်ဆိုတော့အတုံးလုံးအရေးတန်းတုံးလုံးခဲ့တာလေသိရပါတယ်ဒါနဲ့ပတ်သက်ပြီးမြန်မာနိုင်ငံရဲ့သဘောထားရည်တည်ချက်ကတော့မြန်မာနိုင်ငံဟာတရုတ်ပြည်သူသမ္မတနိုင်ငံ People Republic of China စတင်ဒီထောင်ကလေးကအစိုးဆုံးအပြည့်အဝထောက်ခံခဲ့တဲ့နိုင်ငံများမှာပါဝင်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်တရုတ်ပြည်သူသမ္မတနိုင်ငံနဲ့မြန်မာနိုင်ငံဟာမဟာဗျူဟာမိတ်ဖက်နိုင်ငံတွေဖြစ်ပြီးဆွေမျိုးပေါက်ဖော်ဆက်ဆံရေးကိုအစဉ်ဆက်ထိန်းသိမ်းခဲ့တဲ့အင်းနီဂျွန်းမိတ်ဆွေကောင်းနိုင်ငံတွေဖြစ်ပါတယ်ပြီးရင်ကျွန်တော်တရုတ်နိုင်ငံထဲမှာဆစ်ရှုံးပြီးတော့ကြာမြန်မာနိုင်ငံအဲကိုကျူးကျော်ဝင်ရောက်ပြီးတရုတ်ကိုပြန်လဲတိုက်ခိုက်ဖို့လှုပ်ဆောင်ခဲ့တဲ့ကူမင်တန်တရုတ်ဖြူတပ်တွေကို1953ခုနှစ်တုန်းကမြမတပ်မတော်ကစစ်စင်ရေး17ခုနဲ့ခြေမုန်းခဲ့ရပါတယ်ဒီတရုတ်ဖြူတပ်တွေကိုအဲဒီကကျွန်တော်တို့မြန်မာနိုင်ငံအတွင်းထဲမှာရောက်နေတဲ့တရုတ်ဖြူတပ်တွေကိုထောက်ခံအားပေးပြီးဒါထောက်ပံ့ပေးနေကြလဲကျွန်တော်တို့အမေရိကန်နိုင်ငံပဲဖြစ်ပါတယ်အဲ့မှာအားလုံးသိကြမှာပဲကျွန်တော်တို့လေချောင်းတိုက်ပွဲပေါ့ဘိုဘီဒါရဲ့လေချောင်းတိုက်ပွဲဆိုတာထင်ရှားတဲ့တိုက်ပွဲဖြစ်ပါတယ်ဒါအမေရိကန်ကတရုတ်ဖြူကိုကူညီထောက်ပံ့နေတဲ့တေယူပို့ဆောင်ရေးစစ်လီရင်ကိုတိုက်ခိုက်ခဲ့ရတဲ့ဒါစီဂျင်တိုတိုက်ပွဲဖြစ်တယ်အဲ့တိုက်ပွဲတွေမှာမြမတပ်မတော်နဲ့မြမပြည်သူတွေရဲ့အသက်သွေးချွေးများစွာပေးဆက်ခဲ့ရပါတယ်မြန်မာနိုင်ငံထိုင်ဝမ်နဲ့တန်တမန်အဆက်အသွယ်မရှိသလိုနိုင်ငံတစ်ခုအဖြစ်အတိအမှတ်ပြုထားခြင်းလည်းမရှိပါဘူးမြန်မာနိုင်ငံဟာတရုတ်ပြည်သူသမ္မတနိုင်ငံစတင်ပေါ်ပေါက်လာကြတဲ့ဒီနေ့အထိတရုတ်တနိုင်ငံနဲ့မူဝါဒ One China Policy ပေါ်မှာခိုင်မာစွာယက်တီထောက်ခံခဲ့တဲ့နိုင်ငံဖြစ်ပါတယ်ဆက်လက်ပြီးခိုင်မြဲစွာယက်တီသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့နိုင်ငံခန္ဓာပေါင်းစုံချစ်ကြည်ရင်းနှီးမှုကိုအမြဲလေးထားဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်